Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Relation Channel နေကြိုဆိုလိုက်ပါတယ်အခုညနေပိုင်းမှာကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ Okay အားလုံးကျေးဇူးတင်တယ်မိမိတို့ရဲ့ဆွေမျိုးသားချင်းမိသားစုတွေဆက်စစ်ကြုံဖြစ်လူမိုက်ဘဝဆက်ပြီးနုံနဲ့အောင်မဲ့လူတွေရှင်းလန်းဆွဲဆောင်စီယုံပြောပြနောက်ဆုံးဝန်နေပြပါစကောင်းစီရဲ့ရက်ဖက်နဲ့စီဝိုင်းဆိုင်ရာအစည်းအဝေးတွေအားလုံးကိုမတက်နိုင်တော့ဘဲရွှေ့ဆိုင်လိုက်တယ်လို့ပြောပါတယ်အဲ့ဒါတွေဘဝမှာဤလိုငယ်ရာဇဝင်တွေတရားဝင်တွေအများကြီးရှိတယ်ပေါ့နော်ဒါတွေကြတော့ပြန်ပြီးတော့အရေးကြီးလာနေကောင်းလဲနော်ဒီကိစ္စတွေလာတဲ့ဒီလိုကတက်ထုတ်နေတယ်သူလွတ်ထားတာကိုချိန်ပြေးပေါ့နော်ချိန်ပြေးသူအရေးကြီးလို့လာသူယာယီသမားလုပ်နေတယ်ဟုတ်ကဲ့ပထမအဦးဆုံးသတင်းသဘုတ်အနေနဲ့ပေါ့နော်ဒီလာရှိုးရှီဆိုင်တိုင်းစစ်ဌာနချုပ်ကြသွားတဲ့အပေါ်မှာဒုခေါင်းဆောင်စိုးဝင်းကဘယ်လိုဖြစ်နေလဲဆိုတာတစ်ချက်လောက်သွားကြည့်လိုက်အောင်နော်လာရှိုးမျိုးကအချက်ဖက်စစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကြီးကို MNDAA ဦးဆောင်တဲ့မဟာမိတ်ပူးပေါင်းတပ်တွေကတင်ပိုက်လိုက်မှုကြောင့်ဒုတိယအချက်ဖက်စစ်ကောင်ဆောင်စိုးဝင်းဟာစစ်ကောင်စီရဲ့ရက်ဖက်နဲ့စီဝိုင်းဆိုင်ရာအစည်းအဝေးတွေအားလုံးကိုမတက်နိုင်တော့ဘဲရွှေ့ဆိုင်လိုက်တယ်လို့သိရပါတယ်အဲ့ဒီအချက်ဖက်ဒုတိယစစ်ကောင်ဆောင်စိုးဝင်းဟာလက်ရှိမှာလာရှုံမြို့ကသူတို့ရဲ့တိုင်းစစ်ဌာနချုပ်ကြီးပြန်လဲရရှိရေးကိုအသေးအတန်လုပ်နေရတဲ့အတွက်တစ်ဖက်ကအရက်ဖက်နဲ့စီဝိုင်းဆိုင်ရာအစည်းအဝေးတွေအားလုံးကိုမတက်ရောက်တော့ဘဲရွှေ့ဆိုင်လိုက်တယ်ဆိုပါတယ်ဒီကနေ့ဇွန်လ26ရက်နေ့မှာအဲ့ဒီအကြံဖက်ဒုတိယစစ်ကောင်ဆောင်စိုးဝင်းတက်ရောက်မယ်ဆိုပြီးလှုပ်ထားတဲ့နေပြည်တော်စီဝါကူတန်းဌာနကတရားမဝင်ကုန်သွယ်မှုတိုက်ဖြတ်ရေးကော်မတီ၃မြင်းဆောင်2024အစည်းအဝေးအပါအဝင်အရက်ဖက်နဲ့စီဝိုင်းဆိုင်ရာအစည်းအဝေးတွေအားလုံးကိုမတက်ရောက်တော့ဘဲရွှေ့ဆိုင်လိုက်တာဖြစ်တယ်လို့သိရပါတယ်အဲ့ဒီအကြံဖတ်ဒုတိယစစ်ကောင်းဆောင်စိုးဝင်းဟာမြောက်ရီမြို့ကိုထိုးစစ်ဆင်ဖို့ဆိုပြီးအောင်စေရစစ်စင်ရေးအတွက်မော်လမြိုင်ကတိုင်းစစ်ဌာနချုပ်မှာကိုတိုင်ထိုင်ပြီးစီမံကုတ်ခဲ့တဲ့အချိန်တုန်းကလည်းဒရုန်းဘုံထိပြီးတော့တလကျော်စေဝါကူတာမှုလုပ်ခဲ့ရတယ်လို့သူ့ရဲ့အောင်စေရစစ်ကြောင်းကလည်းအခုချိန်ထိမြောက်ရီမြို့ကိုမရောက်သေးတဲ့အပြင်အခုလဲလာရှိုးကတိုင်းစစ်ဌာနချုပ်ကြီးကြာသွားတာကိုပြန်ရရေးအတွက်ဆိုပြီးတော့အစည်းအဝေးတွေပါမတက်ရောက်နိုင်တော့ပဲထပ်လုံနေပြန်ပြီလို့သိရပါတယ်ခင်ဗျာကဲတော်တော်ကြီးပြန်များနေတဲ့အခြေဖြစ်နေပါတယ်နော်အဲ့တော့တိုင်းစစ်ဌာနကြီးကပါသွားပြီပေါ့နော်အခုသူတို့ပြန်ယူလိုချင်တယ်ဒါပေမဲ့မရနိုင်သေးပါဘူးနော်ဘာလို့ဆိုတော့စစ်မြေနယ်ပြင်ကတနေရာတည်းမဟုတ်ဘူးနော်ရခိုင်မှာရောအဆုံဖြစ်နေတယ်ဆိုတော့ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်သတင်းတော့ထပ်ကြည့်လာအောင်နော်ဆက်ချင်တာကတော့အချက်ဖက်စစ်ကောင်စီဘက်ကအာဆီယံဘုံသဘောတူညီချက်၅ချက်ကိုတိုးတက်မှုမရှိရင်စစ်ကောင်စီခေါင်းဆောင်ဘိုင်းကိုအာဆီယံထိပ်သီးနဲ့ဆက်ဆက်အစည်းအဝေးတွေအတွင်းတက်ခွင့်မပေးဘူးလို့အင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးကပြောလိုက်ပြန်ပါတယ်ကဲနော်ပြည်တွင်းမှာဒါမကဘူးနော်နိုင်ငံတကာဆက်ဆံရေးမှာလည်းရှုံးနေနေဆိုတာတွေ့ရတယ်နော်လက်ရှိမှာလည်းအာဆီယံကမြန်မာစစ်ဘိုလ်ချုပ်တွေကိုအာဆီယံထိပ်သီးအစည်းအဝေးနဲ့နိုင်ငံသားရေးဝန်ကြီးများအစည်းအဝေးတွေကိုတက်ခွင့်မပေးဘဲကန့်သတ်ထားတယ်လို့နိုင်ငံရေးမဟုတ်တဲ့အဆင့်မှာပဲဆက်ထားမှာဖြစ်တယ်လို့အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးကပြောလိုက်ပါတယ်အဲ့ဒီလိုနိုင်ငံရေးမဟုတ်တဲ့အဆင့်မှာတက်ရောက်နေရတဲ့မြန်မာကိုယ်စားလှယ်ကလည်းအရာအလုံးအဆင့်ပြည့်နေတဲ့ဆိုပြီးပြောနေတာတွေ့ဟာမြန်မာအခြေအနေမှာလုံးဝမဟုတ်ဘူးလို့အင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးကထပ်မံပြောဆိုထားပါသေးတယ်။လက်ရှိစစ်ကောင်စီဘက်ကအာဆီယံဘုံသဘောတူညီချက်၅ချက်ကိုလိုက်နာမှုမရှိရင်တော့စစ်ကောင်စီခေါင်းဆောင်ဘိုင်းကိုအာဆီယံထိပ်သီးနဲ့ဆက်ဆက်အစည်းအဝေးတွေမှာတက်ခွင့်မပေးဘူးလို့အင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးကပြောထားပြန်ပါတယ်ခင်ဗျ။ကဲကြားတဲ့အတိုင်းပဲနော်။အဲ့ဒါဆိုရင်ပြည်တွင်းမှာလည်းအခြေအနေမကောင်းသလိုဒီအာဆီယံမှာလည်းလုံးဝအခြေအနေမကောင်းဘူးပေါ့နော်။သူဒီလူလို့တော့မသတ်မှတ်ထားဘူးပေါ့နော်။လုံးဝအစည်းအဝေးတွေမခေါ်ထားတဲ့အခြေအနေမှာဖြစ်ပါတယ်နော်။ဘဘကြီးအချိန်ရတာမကောင်းပါဘူးနော်ဟုတ်ပြီနောက်ထပ်ကျွန်တော်တို့ကြည်လာအောင်နော်ပါပါရှင်ရတန်းတက်တော်အေးဟာတန်တွဲမြို့နယ်ကမပလီကမ်းခြေနဲ့ကဲနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်တန်တွဲမြို့ကနောက်ဆုံးခန်းစစ်စခန်းကိုအေးရတိုက်ခိုက်နေပြီဆိုတဲ့သတင်းလေးနောက်ထပ်ကြည်လာအောင်နော်တန်တက်တော်အေးဟာတန်တွဲမြို့နယ်ကမပလီကမ်းခြေနဲ့စစ်စခန်းတွေတပ်ဌာနချုပ်တွေကိုသိမ်းပိုက်နေတာပါဒီအပိုင်းမှာတော့လက်ကျန်ရေးတဲ့စခန်းဖြစ်တဲ့မောင်ရွှေလေးရေးတဲ့စခန်းကိုအပိသက်သိမ်းပိုက်ဖို့တိုက်ခိုက်နေတယ်လို့သိရပါတယ်အေးဟာဇူလိုင်လဒုတိယပတ်ကလေးကနာမည်ကျော်မပီကန်းကြီးတရှိရာတန်တွဲမြို့ကိုထိန်းချုပ်ခဲ့တာပါအဲ့ဒီနောက်ဇူလိုင်လ20ရက်နေ့ကစတင်ပြီးမောင်ရွှေလေးရေးတဲ့စခန်းကိုလက်နက်ကြီးတွေဒရုန်းတွေနဲ့အေးကတိုက်ခိုက်ခဲ့တာပါဇူလိုင်လ22ရက်နေ့ကလည်းရေတဲစခန်းနဲ့9မိုင်အကွာစင်ဒီကလေးရွာအနီးတိုက်ပွဲဖြစ်ပွားခဲ့သေးတယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်။အနီးနားမှာရှိတဲ့ကျေးရွာတွေကိုနေတက်ကဘုံကျဲတိုက်ခိုက်တာကြောင့်စင်ဒီကလေးကျွဲသတရက်ပင်ဝင်ကျေးရွာတွေကဒေသခံတွေကို
အေးကဘင်းလွေရာတို့ရွှေပြောင်းဖေးထားတယ်လို့သိရပါတယ်စစ်တပ်ဘက်ကလည်းရေတဲ့စကမ်းကိုအေးအလွယ်တကူမဝီရောက်နိုင်မှုအတွက်လန်ဒနာတွေကိုမိုင်းခွဲဖြစ်စီထားတယ်လို့ဆိုကြပါတယ်တန်ခွဲမကြစေအတွက်တမရော်ဘက်ကအရာရှိစစ်သည်တွေရဲ့အသက်ပေါင်းများစွာစတေးခဲ့ရပြီပဲမောင်ရွှေလေးရေတဲ့စကမ်းကလွဲရင်ကျန်တဲ့တဲ့စကမ်းတွေအားလုံးကျဆုံးခဲ့ပြီဖြစ်ပါတယ်ကဲနော်တခါတခုပဲကျန်တော့နော် แม่นเวหังนะบลีแกนนี่มาตํารวจก็ไถ่ป้ายอาชีพดีတွေရဲ့အကျိုးစီးပွားတွေရှိတာကြောင့်လက်အောက်ကိုအတင်းထိုးပြီးအကျိုးစီးပွားပါွယ်ဖို့လုပ်နေကြတယ်လို့သုံးသက်ပြောဆိုနေကြပါတယ်ရှင်ကဲနော်ဒါရခိုင်သတင်းလေးပဲဖြစ်ပါတယ်နော်ကျွန်တော်နောက်ထပ်ပေါ့နော်ဒီအာတမရရာသူရယူလိုက်တဲ့မဲအောင်လိုင်ဟာသူကရာသူ့ရဲ့ရာဆွေးမှုတွေပေါ့နော်ရှောင်ရှားခြင်းလို့ယူတယ်ဆိုတဲ့အကြောင်းရယ်အဲ့ရာဆွ
ဝင်တွေကိုထမ်းဆောင်လို့ရတာကနှစ်မျိုးရှိတာပေါ့နော်ပရမတ်တစ်မျိုးကပြည်သူလွတ်တော်မျိုးသားလွတ်တော်အဲတက်မတော်သားစုဖွဲ့ရနေပြီးတော့ရွေးချယ်ပေးလိုက်တဲ့ပုဂ္ဂိုလ်ဒုတိယသမ္မတသုံးဦးတွေကနေပြီးတော့တဦးကသမ္မတနှစ်ဦးကအဲဒုတိယသမ္မတဆိုပြီးတော့ပြည်ထောင်စုလွတ်တော်ခန့်ခွင့်ရှိတဲ့မိပေါ့နောက်တစ်နည်းကကြတော့အရေးပေါ်အခြေအနေမှာအဲတက်ထုတ်ကနေပြီးတော့သမ္မတရာတာဝန်တွေကိုယာယီထမ်းဆောင်နေအခုနေပေါ့အဲသူတို့ကအခုသုံးလိုက်တာကဒုတိယနေကိုသုံးပြီးတော့အဲသုံးလိုက်တာဖြစ်ဦးမေအောင်လိုင်ကဒီယာယီသမ္မတရာသူကိုဘယ်လိုနည်းနဲ့ရယူသွားတာလဲဆိုတော့ပထမဆုံးအနေနဲ့တမ်းပြီမှာရေးပေါ်အခြေအနေမရှိဘူးရေးပေါ်အခြေအနေမရှိတော့ရေးပေါ်အခြေအနေပြန်ဖန်တီးလိုက်တယ်ဒါမလို့ရေးပေါ်အခြေအနေရှိမှလည်းပဲဒီဖွဲ့စည်းပုံအခြေခံဥပဒေပေါ်မှာ၄တိခွန်ရဆောင်ရွက်ခွင့်ရှိရလေအဲ့တော့ရေးပေါ်အခြေအနေကိုဘယ်လိုဖန်တီးလိုက်တာလဲဆိုတော့စတိုင်းပြည်လို့ဥပဒေစင်မဲ့ကိစ္စပေါ့နော်ဒီနိုင်ငံကောင်ဆောင်ကိုဖန်လိုက်တယ်ဘယ်လိုမဖန်ဘူးတနိုင်ငံလုံးအမှောင်ချဟိုလိုင်းတွေဖြတ်ပြီးတော့တနိုင်ငံလုံးသိအောင်ကိုကျင်ညာပြီးတော့မှဒါကရည်ရွယ်ထားတာတမင်တကဥပဒေစင်ချင်းထိမ့်နိုင်သိမ့်နိုင်ဖြစ်စေချင်လို့ဒီလိုအခြေအနေဖြစ်မှလည်းသူကအရေးပါလာမှာလေတချို့ကအရေးပါလာမှာပေါ့နော်အဲ့ဒါကိုဖန်တီးတော့တွေ့ရတယ်ဦးမင်းအောင်လိုင်ကဒီသမရရာမျိုးကိုရကျင်နေတယ်ဆိုတော့သိသာသေးတယ်အချက်နောက်တစ်ချက်ကပေါ့နော်ဒါလဲဆိုတော့ဂျိုင်သမရဦးမင်းစဉ်ဒီမကောင်းဖြစ်တဲ့အချိန်မှာဦးခဏလေးပြန်ပြီးကိုဖြုတ်လိုက်တယ်အချက်အဲအကယ်၍မဖြုတ်ခဲ့ဘူးဆိုလို့ရှိရင်ရုတ်တရက်ဦးမင်းစဉ်ကသေသွားလို့ရှိရင်ဂျိုင်သမရရာမျိုးကဦးခဏလေးပြန်ပြီးကိုလို့တော့လို့ရောက်သွားအဲ့ဒါကိုမလိုလားဘူးမလိုလားတဲ့အတွက်သူဖြုတ်တာလို့တွေ့ရတယ်ဒါကြောင့်လဲဆိုတော့သူ့ရှိကိုရအောင်ပေါ့နော်ဒါကြောင့်မလို့လေအခုဆိုလို့ရှိရင်ဟိုဥမင်းဆွေနေမကောင်းတဲ့အချိန်မှာတက်ချုပ်ကိုဟိုလွှဲနေရဥမင်းအောင်လိုင်းကပေါ့နော်ဘာကြောင့်သမတအရန်ဖြစ်ချင်နေတာလဲပေါ့နောက်ချစ်ပေါ်စည်းပုံခြေခံဥပဒေရဘူးသမတတယောက်ရဲ့လုပ်ပိုင်권ဟာအများကြီးပဲအဲ့ဒီလုပ်ပိုင်권တွေလည်းသူရချင်းနေနောက်တက်ချုပ်တယောက်လုပ်ခွင့်မရှိတဲ့အဲလုပ်ခွင့်မရှိတဲ့အရာတွေကိုသမတတယောက်ကလုပ်ခွင့်ရှိတယ်အဲဒါလည်းသူဒါကြောင့်လည်းသူသမတရတယ်ရချင်းတယ်လို့ထင်ပါတယ်now ရေးပေါ်အခြေအနေတွေမှာပေါ့နော်6လတတန်းတိုးရတဲ့ခါနေမှာလေသူကဥမင်းဆိုရင်ကလက်မှတ်ထိုးထုတ်နေရတဲ့နေထိုင်လေအဲသူသမရဖြစ်သွားရင်မလိုတော့သူကိုယ်တိုင်တတန်းတိုးလို့ရသွားပြီဒါကြောင့်လို့လည်းထင်ပါတယ်တန်ကြီးနော်သူ့ဘုံမှာသမရတတန်းတစ်ယောက်သမရတတန်းသူဒါသမ ्या ကာလပတ်လုံးမှာသူ့ဘုံမှာတရားဆွဲဆိုရေးဒါတွေကိုလိုလို့မရဘူးဆိုတော့ဥပဒေပြဋ္ဌာန်းချက်ရှိတယ်အဲ့တော့သူသမရတတန်းကိုကြာနေသမ ्या ကြာလေးလေသူအရေးခံရခြင်းကနေပြီးတော့ချိန်ဆွဲလို့ရတယ်ဒါကြောင့်မလို့လည်းသမရဖြစ်ချင်တယ်လို့ထင်ပါတယ်အမပြောသွားတဲ့အထဲမှာတွေ့လိုက်ရတာတပတ်ဖြစ်နေတဲ့ကာလမှာဆိုလို့ရှင်အရေးယူလို့မရဘူးဆိုတော့အချက်တွေ့လိုက်ရတယ်ပေါ့နော်အဲဒါကြောင့်လည်းမြောက်နိုင်ရဒါတပတ်ဖြစ်ဖို့အတွက်တပတ်ဖြစ်ရမဖြစ်ဖြစ်အောင်လို့သူ့အနေနဲ့စီစဉ်ခဲ့တဲ့ဟာတွေရှိတယ်လို့ယူဆလို့ရတယ်ပေါ့နော်ဒါပေမဲ့ तू ကတချို့ဘဝမှာကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေဆေးရဆုံးမှုတွေအများကြီးရှိတယ်ပေါ့နော်ဒါတွေကိုကြတော့ဘယ်လိုပြန်ပြီးတော့အရေးယူရလဲကောင်းလိုက်ရနော် तू ကျူးလွန်ထားတဲ့ပြမှုတွေက तू ကတချို့အနေနဲ့ကျူးလွန်ထားတာအချိန်မီးပေါ့နော်ကြည့်ပြီးသူအရေးယူလို့သူယာယီသမရလုပ်နေရခင်ဗျကဲနော်ဘယ်တော့ပဲရှောင်ရှောင်မရပါဘူးနော်အချိန်မီအရေးယူလို့ရပါတယ်တဲ့နော်သတင်းကောင်းလေးပါပဲနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဘိုးကြီးနေမျိုးစဉ်ပြောထားတဲ့သတင်းလေးသတင်းတူးပေါ့နော်နေပြီးတော့နဲ့မိုင်30လောက်အကွာကနေသူအရေးပေါ်သတင်းပြောထားတဲ့သတင်းလေးကျွန်တော်နားထောင်ကြည့်လောက်နော်ဒီကနေ့မနေ့ပဲနိုင်ငံတကာသတင်းတွေမှာဟိုလီတကျော်ဖြစ်သွားတဲ့မြန်မာပြည်သတင်းကြီးကတော့ချင်းမြောက်တိုင်းစစ်ဌာနချုပ်လာရှူတိုင်းစစ်ဌာနချုပ်ကြီးတစ်ခုလုံးကိုတော်လန်ရေးတပ်ဖွဲ့တွေကတိမ့်ပိုက်ထိ ंछ ုပ်လိုက်ပြီဆိုတဲ့သတင်းဟာကမ္ဘာသတင်းမီဒီယာတွေမှာကြေကြေပြန့်ပြန့်ပူလီတကျော်အန်ချီပနန်ပေါ်ပေါက်နေပြီဖြစ်ပါတယ်။ဒါကဘာလို့ပြသတယ်လဲဆိုရင်ကမ္ဘာပြည်ရည်ဖက်ကရှုမြင်ထားတဲ့မြန်မာပြည်ရဲ့တော်လန်ရေးအနာဂတ်အလားအလာအပေါ်မှာကြီးမားတဲ့ပြောင်းလဲမှုတွေစပြုပြီဆိုတဲ့ပုံရိပ်ပဲဖြစ်ပါတယ်။တိုင်းစစ်ဌာနချုပ်ဆိုတာ
တနင်္ဂနွေလုံးမှာလက်ချိုးရည်လို့ရတဲ့ဌာနချုပ်ကြီးတွေဖြစ်ပါတယ်။လက်ချိုးရည်လို့ရတဲ့ဌာနချုပ်ကြီးတွေကိုတော့ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကညီညွတ်ကြံ့တေချာတဲ့စစ်ရေးစုဖွဲ့မှုတွေနဲ့တစ်နှစ်ကြာပေါင်းဆက်တိုက်ခိုက်နိုင်စွမ်းရှိပြီဆိုတဲ့ဘုံကြီးဟာတော်လိုင်းတပ်ဖွဲ့တွေရည်စူးကြိုးပမ်းနေတဲ့ဆက်အာဏာရှင်စနစ်ခြေမုံးရင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတော်တည်တည်ဆောက်ရေးစွမ်းဆောင်ရေးပြည်ဝကြောင်ပုံမထမြက်လာကြောင်းတက်တယ်လဲဖြစ်တယ်လို့အကျန်းဖက်ဖက်စစ်မင်းအောင်လိုင်းဦးဆောင်တဲ့ရခင်မြမတက်မတော်ခေါ်ခုခါမှာဥပဒေမဲ့ပြုကျင့်နေသောတရားမဝင်အာဏာသိမ်းပြီးပြည်သူတိုင်းသားတရက်လုံးကိုစစ်ကြီးညာကလူတစုဆက်အာဏာရှင်ဝါရဆက်အာဏာရှင်စနစ်တိဆောက်ဖို့ကြိုးပမ်းမှုဟာကြဆုံသွားပြီဖြစ်တဲ့ကြောင်းတက်တယ်ဖြစ်ပါတယ်ဒီတဲ့ပို့ပြီးတော့လေးလေးလေးနဲ့သုံးသပ်ပြရမယ်ဆိုရင်သုံးသက်တဲ့သုံးသက်ချက်ဟာကျွန်တော်တို့ဤသူတိုင်းရင်းသားတော်လိုင်းဤပက်သားတယောက်အနေနဲ့သုံးသက်တာမျိုးထက်ကျွန်တော်ကိုယ်တိုင်ဟာစစ်တပ်ကသူကျောင်းစင်းတယောက်ဖြစ်တယ်စစ်ပညာသင်ခဲ့ဘူးတဲ့လူဖြစ်တယ်ဆယ်နှစ်နှစ်ကြာရခင်မြမတက်မတော်ဒီနေ့ဖက်စစ်တပ်ထဲမှာကျွန်တော်လှုပ်လှုပ်ခဲ့ဘူးတဲ့လူဖြစ်တယ်ဟာဒီလိုလူတယောက်နဲ့ကျွန်တော်နဲ့ ठी တွေ့ဆက်ဆက်ပတ်သက်နေတဲ့ကျွန်တော် level လူတွေဆိုရင်အခုအတိုင်းမှုတွေတက်မှတ်မှုတွေဒါအခုမနေ့ကလက်နှချသွားတဲ့လူပုံမူကြီးလို့ဆိုရင်ကျွန်တော်တို့ level တွေပါပဲဝင်းမိုးနိုင်လို့ဆိုရင်ဆိုတော့ကျွန်တော်တို့ level 2တွေနဲ့ဆက်ဆံခုထိတွေ့သူတို့တွေနေတဲ့ဆွေးနွေးပြောဆိုသုံးသက်ချက်တွေကိုထင်ရှားပြီးကျွန်တော်ကပြောမှာဖြစ်တယ်တော်လိုင်းနယ်ပယ်မှာရှိတဲ့သက်သားတယောက်အနေနဲ့ဟောသက်သားဟောင်းတယောက်အနေနဲ့ရောလက်ရှိသက်စစ်ကျန်းဖက်တပ်ထဲမှာအမှုထမ်းနေတယ်ဆိုတော့ရာရှိကြီးရာရှိငယ်စစ်သားတွေအနေရဲ့ခံစားချက်ကိုပါထင်ရှားပြီးသုံးသက်ပြမှာဖြစ်တယ်သုံးသက်ချက်ကတော့ကျွန်တော်တို့နိုင်ငံသားတွေကြီးပဲဖြစ်တဲ့တကြောင်ခစ်စနစ်ရဲ့စနစ်ဆိုးရဲ့တက်ရောက်မှုကိုဒန်းလူကြီးများခံစားနေရတဲ့လူတွေကြီးပဲဖြစ်တဲ့တကြောင်ကျွန်တော်သုံးသက်ချက်ကောလက်ရှိဖက်စစ်တပ်ထဲကအခိုင်းခံအောက်ကစစ်ကြုံတွေရဲ့သုံးသက်ချက်ကောတိတ်မကွဲပြားပါဘူးအဲ့ဒါကဘာလဲဆိုတော့အခုသူကိုယ်သူယာယီသမတရယ်လို့ကြီးညာလိုက်တဲ့မင်းအောင်လိုင်လို့ရယာယီသမတလို့သူတို့အတင်းခန့်ထားတဲ့မြစ်ဆွေဆိုသူတေကောင်ပေါင်းလဲအုံနောက်တော့အလုံးမလုံးနိုင်တော့တဲ့လူအမမစားနိုင်မတော့နိုင်မတွေးနိုင်မရေးနိုင်လက်မမထိုးနိုင်တော့တဲ့လူတယောက်ကလက်မထိုးပြီးလွှဲရပါတယ်ဆိုတော့စာရဆောင်နဲ့နတော့မုံယိုတို့ဆိုအာနာရှင်မုံယိုနေတဲ့အာနာဟိုမရမနေလူချင်းတက်မှတ်နေတဲ့မင်းအောင်လိုင်ကဘာတူလက်မထိုးလက်မတော့ထိုးနိုင်စမ်းမရှိတဲ့လူတယောက်ကလက်မထိုးလွှဲပြောင်းပါတယ်တဲ့သူကစပြီးယူွက်တက်ွက်ဒုတိယကျွန်တော်တို့သုံးသက်တဲ့သုံးသက်ချက်ဟာအခုမစ္စတာရှောင်းတန်ရဲ့ဆာအိုဒီထဲမှာလည်းပါတယ်ပြန့်လွင့်လာတဲ့ယုံကြည်ထိုက်သော source တွေရဲ့သတင်းလည်းပါတယ်ဒါကဘာလဲဆိုတော့လူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်ရေကောက်တင်မြောက်အောင်ပွဲရရှိပြီးတဲ့နောက်မှာရေအပွဲအောင်မြင်ပြီးတဲ့နောက်မှာသူဟာသွားပြီးသူ့ကိုသမတပေးပါသူ့ကိုသမတပေးရင်ရေအပွဲအတိမပြုမယ်အာနာလွှဲပြောင်းမှုကိုသူတို့ဆက်လက်အောက်ခံမှာဒါပေမဲ့သမတဆိုတာကတမ်းပေးဈေးတယ်ဒီတဲ့ဈေးကောင်းရွေးကောက်တာမှမဟုတ်ပဲသမတပေးပါတတော်တော့ဒေါန်ဆန်းစုကြည်ကခွင့်မပြုလက်မခံခဲ့လို့ဘူအာနာသိန်းတာဆိုတော့သမတယူယူနေတဲ့မင်းအောင်လိုင်သမတအတင်းဖြစ်ချင်နေတဲ့မင်းအောင်လိုင်သူ့မှာဘာရည်ချင်းမှမရှိဘဲနဲ့ဖားတတ်ရတတ်လူတတ်တတ်တဲ့လိန်တတ်တဲ့ညာတတ်တဲ့နောက်တစ်ခါသူ့တေချာကြည့်ပါအယူကြောက်မျက်လုံးပိုင်ရှင်ပါသူ့မျက်လုံးတေချာကြည့်စိတ်တစစိတ်ပိုင်းစိတ်ပညာရှင်တွေကောင်းကောင်းအကဲဖြတ်နိုင်လိမ့်မယ်သူဟာနူးနူးညံ့ညံ့လေးရင်ရင်လေးနဲ့ယူတွနေတဲ့ကြောက်မျက်လုံးပိုင်ရှင်ဟုတ်စိတ်တစဆန်နဲ့အပြုတ်မှုနဲ့သမတဖြစ်အောင်အိမ်မက်တည်းလက်မက်သမတဖြစ်ကိုဖြစ်ရမယ်ဆိုပြီးရအောင်ကြိုးစားနေအခုသမတဖြစ်ဖို့သူလမ်းကြောင်းဘလို့မှမရှိတော့သူတတန်းကုံကန်ကြီး6ရက်9ရက်လောက်အလိုမှာသူ့ကိုသူယာယီသမတဆိုအတင်းကျညာပြီးသမတနာမည်သမတခုံမီယူလိုက်တာဒါပေမဲ့သမတခုံတက်ထိုင်နေတာကြာပါပြီမြစ်ဆွေယာယီသမတသာနာမည်ပေးထားတယ်မြစ်ဆွေအဝေးမခံဘူးမြစ်ဆွေကသူ့ဒုသမတရုံးကမှာပဲသူ့အတူတခါလေးလာအခုတော့ဒီထိုးခံတော့မြစ်ဆွေလည်းယူသွားပြီပေါ့သောမောင်ယူစီထိုးသလိုမြစ်ဆွေယူစီထိုးတာပေါ့ဆိုတော့သမတဒီပလင်ရှိတဲ့သမတရုံးကန်းကိုမင်းအောင်လိုင်ကယူကြအောင်ဆောင်ပြီးဝင်ထိုင်နေတာကကြာပြီဒီ၃နှစ်တော့တည်းမှာအခုမှသူ့ကိုယ်တရားကြီးသမတဆိုပြီးတော့ကျင်းအဲ့တော့အကဲဖြတ်ချက်ကိုလူတို့ချင်းတင်ပြရရင်လက်ရှိတိုင်းမူတမမူအစ်စ်ရှိတဲ့ပုံကိုရောအောက်ခြေကတပ်ဖွဲ့ဝင်တွေအာယုံရောတေကောင်ပေါင်းလဲအော်ငါတို့တမတော်ကြီးကိုငါတို့ကောက်ွယ်မှရမယ်ဆိုတော့ယုံကြည်ချက်ပုံစံမျိုးရိုက်သွင်းခံထားလို့ငါတို့တော့ကောက်ွယ်မှရမယ်ဆိုပြီးအသေးကံတိုက်နေတဲ့စစ်ပီတော်တွေကရောအခုတပန်နဲ့ထွက်လာတဲ့ဆုံးဖြတ်ချက်မှတ်ချက်ရှိပါတယ်အဲ့ဒါကဘာလဲဆိုတော့မင်းအွန်လိုင်းယူသွားပြီ
မင်းအွန်လိုင်းစိတ်တစလုံးဝဝိရဏတွေဖြစ်သွားပြီသူတို့ချင်းချင်းကြားထဲမှာလည်းမယုံအခု၆လုံးနှမ်းဆိုတဲ့တန်းရွှေသိမ့်စိတ်ဒီအာချွေမန်းအကဲရခင်စစ်ဘုတ်ချုပ်ကြီးဟောင်းနေနေတဲ့နေရာကိုလည်းအခုပိတ်ဆို့ပြီးတော့အကျယ်ချုပ်သဘောလုလိုက်ပြီဆိုတော့လည်းအားလုံးသိပြီဖြစ်တယ်သူတို့ချင်းချင်းကြားလည်းသူတို့မယုံသူရဲ့တိုင်းမှုတွေကြားမှာလည်းသူတို့မယုံတော့တိုင်းမှုတွေအခုဖန်ခံလာဆိုရင်၃၄၅ယောက်ရှိသွားပြီဟွန်းလာမိုးကစပြီးတော့နောက်တစ်ခါကျွန်တော်နဲ့ဒီတော့ကနှစ်ညွန်ချုပ်ဆိုလဲဝင်းလင်အဲသူလဲဖန်ခံရတယ်ထောင်စနစ်ကြခံရတယ်ပေါ်တန်းလာရင်ဖန်ခံရတယ်သူတိုင်းမှုလဲသူမယုံတော့ဘူးတိုင်းမှုအစ်စင်နေလဲဟိုကောင်ဖန်ဒီကောင်ရွှေဒီကောင်ဖန်ဒီကောင်အခုဒီကောင်ခန့်လိုက်တဲ့ခန့်လိုက်တဲ့ခန်းစာပဲထုတ်ပြီးတခြားမဟုတ်ဘူးနောက်တစ်ယောက်ပြောခင်းတယ်လို့ဒါစီရေခေါင်းဆောင်တယောက်လောက်ရမယ်အလုပ်မဟုတ်ဘူးနိုင်ငံတော်အစ်စ်ရှိတဲ့တပ်မတော်ခေါင်းဆောင်တယောက်လောက်ရမယ်အလုပ်မဟုတ်ဘူးဆောက်ယူတယောက်ရဲ့အလုပ်တွေဖြစ်တယ်တင်တယ်လို့လှုပ်တင်တယ်လို့ခိုင်းအောက်ချီကြိုက်တယ်လို့သိသူကတော့တောက်အပြုံးမပြက်ဘူးယူသွတ်တဲ့ကြောက်မျက်လုံးနဲ့အပင်တွေကိုပြုံးပြုံးကြီးစိုက်ပြနေတာကြည်ချင်းအဖြစ်သူဟာစိတ်ပိုင်းဆိုင်ရာလုံးဝတက်တက်ခိုင်နဲ့ဤလိုလားမသိဘူးတွတ်တွတ်ခါအောင်ယူသွားပြီဖြစ်တယ်ဟွန်းအဲ့တော့စောက်ယူနောက်လိုက်လူမိုက်အဖြစ်အသက်ဒီခံကာကွယ်မလားကျွန်တော်တို့မျော်လင့်ကြိုးပမ်းတည်ဆောက်နေတဲ့ငင်းချမ်းတိုးတက်ဖွံ့ဖြိုးသောဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တစ်ပြည်တော်စုနိုင်ငံတော်တစ်ကိုအပြည့်အဝကာကွယ်နိုင်စွမ်းရှိတဲ့ professional federal army ရှစ်ပေါ်လာရေးမှာမိမိတို့တက်မြောက်ထားတဲ့စစ်ပညာတွေနဲ့မိမိတို့ခိမ့်ချုပ်ထားတဲ့ military institution department အသီးသီးကိုဟန်ချက်ပုံစံမပြည့်စေဘဲကျွန်တော်တို့နဲ့အတူကျွန်တော်တို့နဲ့အတူလာရောက်ပူးပေါင်းလက်တွဲပြီးချိတ်ဆက်ခါဟန်ချက်မပြတ်ဖက်စစ်မရောက်နိုင်တဲ့အကြမ်းဖက်စနစ်အာဏာရှင်စနစ်ကိုဖယ်ရှားဒီမိုကရေစီနိုင်ငံတော်တစ်ကိုအတူသွားမလားလက်ရှိဖက်စစ်ကျမ်းဖက်တပ်ထဲမှာစိတ်မပါတော့ပဲဆောက်ယူနောက်လိုက်လူမိုက်တွေလုံနေရတဲ့ငွေချင်းတွေကိုနောက်ဆုံးကွန်တိန်ပေးလိုက်တယ်အော်အယူရဲ့နောက်လိုက်ဖြစ်ပေးသွားတာဟာတာသမီတွေပါဂုံတိခါငယ်ကြံခဲ့တယ်လေငါဖေကဘာလို့တေးသွားလဲဆောက်ယူခိုင်းတာလုတ်သွားတဲ့လူမိုက်ဖြစ်နေတေးသွားတာလို့တာသမီတွေတစ်သလုံးနောင်တရခြံထားခဲ့မလားကျွန်တော်တို့ပြောနေအားလုံးအသက်ရှင်ဝင်းဝင်း situation နာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တစ်ကိုလူတွေတိဆောက်ကြမယ်။တိုင်းပြည်ကိုအခုပျက်စီးစေခဲ့တဲ့အကြောင်းအရာတွေဘာတွေလဲ။ပျက်စီးစေခဲ့တဲ့လုပ်ရက်တွေကိုလုံနေတဲ့ကျင်းစာရိုက်တာပြပြချဆားပြီးတော့အာဏာရှင်တွေရတိဆောက်ဖို့ကြိုးစားနေတဲ့ဟောက်ပြန်တော့လူဒန်းစားရဲ့ကြည်ကြည်တဲ့ချမ်းသာမှုပုံမတိုးပွားလာတဲ့အလျောက်အောက်ခြေပြည်တော်စုတိုင်းသားနိုင်ငံသားခမရတို့တက်မတော်ဆိုတဲ့စစ်သားတွေရဲ့တာသမီတွေဖြစ်ဘလောက်ဆုတ်ပြက်ဆင်းရဲငတ်ပြက်ဒုက္ခရောက်နေတယ်လဲခမရတို့အဖြေမှန်ကိုသိပြီဖြစ်တယ်။အဲ့တော့အဖြေမှန်ကိုသိပြီဆိုရင်ဆောက်ယူနောက်မှနောက်လိုက်လူမိုက်အဖြစ်ဆက်ပြီးတော့မိုက်တွင်းနဲ့မလားပြည်သူနဲ့အတူဟောဒီပါပြည်သူစစ်သားတွေရှိတယ်ကျွန်တော်တို့ဖက်ချမ်းမှာစီရီယန်လောက်လာတဲ့အရာရှိစစ်သည်တွေအမြောက်များရှိတယ်တော်ဝင်သားတိုင်းသားတော်ဝင်တပ်ဖွဲ့တွေပူးပေါင်းပြီးတော့တိုက်ပွဲဝင်နေတယ်ကျွန်တော်တို့ချင်းနေသလိုအာဒီဘက်ကိုတော်လိုင်းဘက်ကိုပူးပေါင်းရင်ငါတို့တတ်ခံ No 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 မာကျွန်တော်တို့ရှိတယ်နောက်အခုဆိုရင်ဝင်းမိုးနိုင်တို့လက်နဲ့ချလာတဲ့အာတာတာရရပြောပြောရှင်းရှင်းပဲအလားတူပဲပူးပေါင်းလာတဲ့စစ်သည်အရာရှိတွေပြောပြောရှင်းရှင်းပဲကျွန်တော်တို့ကတကယ်ကိုတိုက်တိုက်ဝင်ဝင်တကယ်ကိုပဲဟို facility အပြည့်စုံနဲ့ကျွေးမွေးပြုစု uniform အပြည့်စုံမစင်နိုင်သေးတာပဲရှိတယ်ဒါလေးရမုံမွေခက်ခဲတော်လိုင်းအသုံးပြုနေတဲ့အချိန်လေးမျိုးမျိုးကြောင့်ဒါပေမဲ့မကြခင်တွင်းမှာပြည်သူထောက်ခံမှုနိုင်ငံတကာပတ်မှုကူညီမှုနဲ့တူကျွန်တော်တို့မျှော်လင့်ကြိုးပမ်းချစ်ကပ်တည်ဆောက်မဲ့ပြည်တော်စုကာကွယ်ရေးတပ်တော်မြူတီအစုဖွဲ့တွေအကောင့်ထဲပေါ်လာမှာဖြစ်တယ်။တစ်ဆိုင်တောင်ဝန်ရှိသူတွေလည်းကြိုးပမ်းနေကြတာရှိတယ်။ပေါင်းဆက်ပြီးတော့စည်ရေးချိတ်ဆက်တိုက်ပွဲဝင်မဲ့အန်ကျင်ကြီးစစ်စင်ရေးကြီးတွေစစ်စင်ရေးတိတ်တိတ်လေးတွေမဟုတ်ဘူးစစ်စင်ရေးကြီးတွေမကြခင်ပေါ်ပေါက်လာမှာဖြစ်တယ်။အဲ့တော့အညာအရင်တော့ပြောတယ်အညာခံနေရသလားမဟုတ်ပါဘူး။အညာမညာပါဘူးအညာလာမှာပါအဲ့တော့ပြည်တော်စုတိုင်းသားအားလုံးမိုးကုတ်ကပြည်သူပြည်သားတွေဓာတ်ပုံတွေဗီဒီယိုဖိုင်တွေတွေ့ရပါလိမ့်မယ်တကယ်ကိုရင်နဲ့အသေးတွေကပျော်ရွှင်တဲ့အပြုံးနေတဲ့ညီတွေဝိုင်းနေတဲ့အပြုံးနေတဲ့ပိုင်းကုန်းတွေကိုစီကင်ပြီးတော့ကြက်သိမ်းတွေတပြန်ပြန်ထပြီးတော့ကြက်ချောင်းကြီးတွေခြိတက်လာတဲ့စစ်တီတော်တွေကိုပြည်သူသားကောင်းစစ်တီတော်တွေကိုတုံတုံကြီးလက်နဲ့ဝန်းလာလိုက်တာငါတို့သားသမီးတွေငါတို့မွေးရမြေကိုကာကွယ်ပေးဖို့ငါတို့မျိုးကြီးကိုကာကွယ်ပေးဖို့ငါတို့တွေဖက်စစ်အကြမ်းဖက်တွေရဲ့ထိန်းချုပ်အုပ်ချုပ်ထားခြင်းကနေလွတ်မြောက်အောင်လုပ်ပေးဖို့ပြန်ဝင်လာပြီးစူးစိုးရမယ်ရစွဲတွေဤကလာပြီးဖြစ်တယ်။အဲ့တော့ခင်ဗျားတို့ဆိုတာလက်ရှိဖက်စစ်အကြမ်းဖက်မင်းအောင်လိုင်းစောက်ယူမင်းအောင်လိုင်းရဲ့နောက်လိုက်လူမိုက်တွေဖြစ်ပုံသွင်းထားခံရတဲ့စစ်ကြုံဘွားရောက်နေတဲ့ခင်ဗျားတို့ပြည်သူတွေရဲ့တိုက်လေဝမ်းမန်းတသာပျော်ပျော်ရွှင်ရွှင်ပန်းကုတ်ကျွတ်ကျိုးစိုးတာကိုခံကျင်သလားစောက်ယူမင်းအောင်လိုင်းခိုင်းရလုံနေတဲ့ခိုင်းဘတ်လူမိုက်ဖြစ်ကရုံးထွက်လိုက်စင်တန်းတွေရွှေတက်ထားတဲ့အပွင့်တွေအဆောင်ရောင်တွေကားကောင်းကောင်းကြီးစီးနေပြီးတော့ဘုံတိခါမဲ့နေတဲ့ဘဝအရှင်ချင်းပြောရရင်ဝေကောင်းစားကောင်းဝင့်ထားတဲ့လူမိုက်စစ်ကြုံ
လူကြီးလူကောင်းရောင်ဆောင်ထားတဲ့စောက်ယူနောက်လိုက်အရာရှိအမိခံလာပြီးတော့အတွေးခေါ်အသုံးမချနိုင်ပဲနဲ့ကျုံတာတာနေရတဲ့ဘဝဘန်ထဲမှာခိုးရဝတ်ထားတဲ့တိမ်မောင်းတမ်းမောင်းများစွာရှိနေပြီးအချိန်မီးပိတ်သိမ်းဗန်သိမ်းခံရပြီးတော့အချိန်မီးခွေးဖြစ်သွားနိုင်ဆိုတဲ့အချိန်နေဆက်ချင်းချင်းပြောရရင်အချိန်တိုတော်တင်လူပြည်ကဗီဇာကုန်သွားနိုင်တဲ့လူမိုက်နောက်လိုက်ဘဝနဲ့ဆက်နေမလားတိုင်းစစ်တပ်ရာကျုပ်တီတော်ကြားလာမင်းအောင်လိုက်ဘာဆက်လို့မလဲစောက်ယူဘာဆက်လို့မလဲစောက်ယူနောက်လိုက်လူမိုက်တွေဘာဆက်လို့မလဲဟေးအိုးကျွန်တော်တို့ကြည်ဘူးတဲ့ကျော်ဟင်းကားတကားရှိပါတယ်ကျော်ဟင်းကြိုက်ထားတဲ့ကားတကားရှိပါတယ်ကျော်ဟင်းကလုတ်လူတစ်ချောင်းနဲ့အရန်ရန်ကားနေရန်ကားနေနော်ရန်ကားနေတယ်ဗိုင်းမြန်လေးကဥယျာဉ်မှုလို့ထင်တယ်ကားနာမည်ဘလို့ပဲရန်ကားကရန်ကားကအမြင်မှန်ရပါတယ်ဒီနေ့သူ့ကိုအလုံးကလက်ခပေါင်းလက်ခုပ်ကြီးဝမ်းပြောင်းကျွန်တော်တို့အခုကိုဝန်ဆောင်လေးငွေဖွားခါနီးဗုဒ္ဓဘာသာကိုးကွယ်သူတွေယုံကြည်ကြတဲ့ဟာရာတစ်ပုဒ်ရှိတယ်အင်္ဂုလိမာလာတို့အင်္ဂုလိမာလာဆိုတာသူမသိခင်သူနောင်တတရားမရခင်လက်ညိုးပေါင်းတစ်ထောင်969ယောက်တောင်တတ်ခဲ့ပြီနောက်ဆုံးတစ်ချောင်းတယောက်တတ်ခါနီးမှာဘုရားရှင်နဲ့တွေ့ပြီးတော့သူကျွတ်တန်းဝင်တယ်ရဟန္တာဖြစ်သွားတယ်သူ့ရဲ့အင်္ဂုလိမာလာတုတ်တန်းဆိုတဲ့တုတ်တန်းဟာအန်ဒီအရန်ရောက်နေတဲ့အချိန်ကိုဝန်ဆောင်မိဖွားဖို့အခက်အခဲအရန်ကြီးနေတဲ့အချိန်မှာဒါကိုရွတ်ရင်တော့ရှောရှုမွေးပွားနိုင်တဲ့ဒီကိုဆွမ်းထက်တယ်ဆိုတော့သဘောတရားခင်ဗျားပြန်စဉ်းစားပါဘလို့ပဲမိုက်ခဲ့ပြီအခုဆိုဖက်စစ်မင်းအွန်လိုင်းစောက်ယူရဲ့ခိုင်းတဲ့ပြကြောင့်တိုင်းပြည်လည်းကိုဝန်ညင်းကျေတော့ဖြစ်ပြီမြို့ကြီးအတော်များများလည်းပြာပုံအိနီပါဖြစ်နေပြီလူပေါင်းပိန်းနဲ့ချီပြီးလဲပေပြီးပြီပိန်းနဲ့ချီပြီးပေပြီးပြီဒုံနစ်တော်ကာလတော်တွင်2019ခု19ခုဘလော့ပျော်ရွှင်ွယ်ကောင်းခဲ့တဲ့နိုင်ငံတော်ကြီးလေခင်ဗျားတို့လည်းအတိပဲခင်ဗျားတို့ရဲ့လိုင်းကန်းတွေကိုကျွန်တော်တို့ခေါင်းဆောင်ဒေါ်ဆန်းစုကြည်လာတယ်ခင်ဗျားတို့ရဲ့ဘဝအမှန်တွေကိုကြည်ခွင်ခဏလေးပဲရလိုက်တယ်ချက်ချင်းခင်ဗျားတို့ရဲ့ဘဝအမှန်တွေကိုကြည်ခွင်မရအောင်ဖက်စစ်ငရဲခွေးမရအောင်လည်းအာဏာရှင်ပိတ်လိုက်အောက်ခြေစသားတွေဘဝကိုဒေါ်ဆန်းစုကြည်ကြည်ခွင်မရအောင်ပိတ်လိုက်ဒေါ်ဆန်းစုကြည်ကရဲဝန်ထမ်းလေးတွေစစ်တီဝန်ထမ်းလေးတွေလိုင်းကန်းရန်ရဲသွားပြီးတိုးတက်မြင်မအောင်စောင့်နေစောင့်ဖို့ချက်ချင်းတင်လာချပေးချက်ချင်းအစ်မမြင်ဖို့ကြိုးစားတယ်မင်းအောင်လည်းအစ်မမြင်မခံဘူးအောက်ခြေတက်သားတွေအစ်မမြင်လာရင်လူနေမှုဘဝမြင်လာရင်အတွေ့အကြုံမြင်လာရင်သူ့တကိုယ်ရည်သူ့မိသားစုကောင်းစားရေးအတွက်ဒီတက်ကြီးတက်လုံးကိုလက်ကင်တို့အဖြစ်လှုပ်ထားတာပေါ်သွားမှဆိုလို့တော်ဆန်းစုချက်ချင်းကန့်သက်တင်းသက်အောက်ခြေတက်တမလို့ကောင်းအောင်လှုပ်ဖို့လှုပ်ဆောင်ချက်မှန်တယ်များအကုန်ပေးချလူလှုပ်ခဲ့တာဖြစ်တယ်အဲ့တော့အခု2019ခုတည်ငြိမ်အေးချမ်းပြီးတော့ပြည်သူ့ရဲ့ချစ်ခင်မြန်သူမှုကိုတစုံတရာရရှိခဲ့တဲ့မြမတက်မလို့စစ်တပ်ဟာအခုကြည့်2021ကနေအခုချိန်ထိ3နှစ်တော်တဲ့မှာပြည်သူတွေတွေခွက်လုံးဝပလက်မှောက်ခုံစောက်ထိုးဂျွန်းထိုးညှောပါပြီဖဲစစ်သားကိုမှပြည်သူကဘလို့ကျွန်တော် except ကျွန်တော်တို့လို့ပြည်သူဘက်အမှန်တရားဘက်တော်လိုင်းရေးဘက်တိုင်းသားတွေဘက်ကိုရက်တည်တဲ့ပြည်သူစစ်သားတွေကလွဲလို့အဲ့တော့ခင်ဗျားတို့မင်းအွန်လိုင်းလူမိုက်နောက်လိုက်စစ်ကြုံဖြစ်နေခင်ဗျားတို့ဆက်သွားမလားခင်ဗျားတို့နေ့စဉ်ဆိုနေတဲ့နိုင်ငံတော်နိုင်ငံသားတို့ဤတစ္ဆာကိုစောင့်ပြီးယူသေးပါမယ်ဆိုတဲ့တစ္ဆာတရားကိုပြန်လည်စဉ်းစားလိုက်နာပြီးတော့ပြည်သူစစ်သားတွေဖြစ်ပြည်သူတိုင်းသားတို့ ਨੇ ပူပေါင်းကဖက်စစ်လူမိုက်ဖက်စစ်ဆောက်ယူမင်းအွန်လိုင်းရန်နေရာဖြိုဖျက်ပြီးဝိုင်းကြိုးစားမလားနောက်ဆုံးရွှေရောက်နေပြီဆိုတာလာရှိုးကစစ်တာနောက်ကြည့်ကြည့်တပါပြီးတဲ့အချိန်ကဝန်နေပေးလိုက်ပြီဖြစ်တယ်မကြခင်အရက်ခမီးကစစ်တိုင်းနေလာမယ်မြောက်ပိုင်းဘက်ကစစ်တိုင်းနေလာမယ်ရှေ့တောင်ဘက်ကစစ်တိုင်းနေလာမယ်မကြခင်အလဲအညာလာမယ်โอเคအားလုံးကျေးဇူးတင်တယ်မိမိတို့ရဲ့ဆွေမျိုးသားချင်းမိသားစုတွေဖက်စစ်ကြုံဖြစ်လူမိုက်ဘဝဆက်ပြီးနုံနဲ့အုံမဲ့လူတွေရှိရင်လှမ်းဆွဲဆောင်စီယုံပြော့ပြနောက်ဆုံးဝန်နေပေးပါခုပြောနေတဲ့ကျွန်တော်ခင်ဗျားတို့ဘက်ကပြန်ဆွဆွဲမယ်အာဘယ်နိုင်ငံသားဘယ်နေရာကမဟုတ် no နေပြည်တော်နဲ့မိုင်း3-4-50အကွာကကျွန်တော်ပြောနေတာဖြစ်တယ်အားလုံးကျေးဇူးတင်